ဆိုတော့ကျွန်တော်တို့ PSG တင်းရဲ့အင်ကွင်းမှာ AC Milan ထွားကစားရင်လည်းတို့တွေ3-2 commission နဲ့တို့ရှုံးလာတယ်ဟောဒီပွဲမှာတော့ကျွန်တော်တို့ PSG ရဲ့ဘက်ကကျွန်တော်တို့သာဘာဘီက32မိနစ်တို့နော်ကိုလိုမူအာနီက53မိနစ်နောက်ပြီးတော့ရှိရင်ကျွန်တော်သာလီကောင်ယင်းက86မိနစ်ဆိုပြီးတော့အသီးအသွင်းသွားတာ3-2နဲ့ Milan ကိုနိုင်သွားတာဆိုတော့ဒီပွဲမှာကျွန်တော် PSG နိုင်ဖို့တော့ကျွန်တော်မျှော်လင့်ထားပြီးသားပါဒါပေမဲ့3-2လောက်ထိတော့ thua လိမ့်မယ်လို့ကျွန်တော်မထင်ဘူးပေါ့နော်ဆိုတော့အင်ကွင်းမှာ Milan ကိုတို့ကောင်းကောင်းတုပ်ကပြီးနိုင်ခဲ့တယ်ဗျဒီလားမနီးကျွန်တော်တို့ Milan ဘက်ကိုကျွန်တော်ကြည့်ရင် rafaelia လို့ဘာလို့かဗျာဘလို့ပြောဘလုတောင်ပြောရမလဲတိုက်စစ်တုံယောက်ထဲမှာကျွန်တော်တို့ကြည့်တော့လေ rafaelia ဟောကပဲပြိုင်ဘက်ကိုအန်တရအပေးနိုင်ဆုံးဒါပေမဲ့လေယော်ရဲ့ကျွန်တော်တို့ကစားဟန်ကကျွန်တော်တို့ကြည့်တော့လေဆုံးဖြတ်ချက်တွေကတအားနှေးတယ်ဗျာကျွန်တော်ထားပါတော့ပြလို့ရှိရင်တယောက်ချင်းကြော်ဖြတ်ဖို့လောက်တာတွေကဖြี้ยောက်မှုတချို့ရှိပြီးမြဲတချို့အရာတွေကျတော့ကျွန်တော်တိုက်စစ်ရဲ့ဒီတွားနေတဲ့လေဒီလမ်းကြောင်းကိုအချိန်တအားနှေးနေတာပြည်မလားတယောက်ချင်းကြော်ဖြတ်ဖို့အအနေချုပ်ပဲနေပြီးလှမ်းလှမ်းကန်နေ တော့ကန်ချက်တွေကမတိကြเนาะပြီလို့ရှင်ကန်ကန်ချက်တွေကပါလေကျွန်တော်တို့ဒီနေရာမှန်မှမရောက်အဲ့ဒါမျိုးကြီးပဲဆိုတော့ပြချင်တာကအိုလີဗာဂျရူးတို့ခရစ်စတီးယန်ပူလီဆစ်တို့ဒီရာဖိုင်းလီယာဝူရဲ့တိုက်စင်မှာလီယာဝူကအကောင်ဆုံးဆိုသလိုလီယာဝူကြောင့်ကျွန်တော်တို့အနေနဲ့တိုက်စစ်ကိုတိုက်စစ်လမ်းကြောင်းနှီးသွားလိုက်လေးအများကြီးရှိတယ်အဲ့ဒါကပြဿနာတက်တယ်ဒါပြင်လီယာဝူစီကိုပေါ်လုံးရပြီဆိုတာ ਨੇ service ပေးတယ်ဆိုတာတအားရှာတယ်ဗျာဒီလေးအိုလີဗာဂျရူးကို service ထောက်ပံ့ပေးတာမျိုးတအားရှာတယ်လီယာဝူအနေနဲ့ဗောနောဒီအခြေဆက်ကစားတာတွေလေးတအားလှတယ်သူတယောက်ထဲရဆိုရင်တော့ အဲဒရစ်လင်းနေလုံနိုင်နေပြီတယ်မလားနော်။လှမ်းကန်နေပြဿနာမရှိဘူး။ဒါပေမဲ့လို့သူကန်နေကန်ချက်တွေတော်တော်များများကကျွန်တော်နေတဲ့ဒီတော်နာရူမားကိုအများကြီးဒုက္ခပေးနေတဲ့နေမှာမရှိဘူးပြ။ဒါအပြင်သူနေတိုက်စစ်ကိုပန်ပို့မှုအများကြီးလုံနိုင်လာဆိုတော့လည်းမလုံနိုင်ဘူး။ဆိုတော့ဒီမီလန်ရဲ့ဘက်ကအာသာဆိုတာပဲ။နော်မီလန်ရဲ့ဘက်ကအာသာဆိုတာပဲ။ဒါအပြင်ကျွန်တော်နေတဲ့ဒီနောက်တန်းမှာဆိုလို့ရှင်၊ကွင်းလေကအလောက်ထိကျွန်တော်နေတဲ့ဘယ်လိုပြောမလို့ हूं ။ဒီပြောပြောစရာလိုခဲ့တာအများကြီးမရှိဘူး။ဘာကြောင့်လဲဆိုတော့ ဒီ PSG ရဲ့အခွင့်အရေးကိုကောင်းကောင်းမရှင်းတဲ့အခုကျွန်တော် AC ရဲ့ဘက်ကဒီ크루니ชတို့ဘာလို့တော့မှဒီဘက်မှာအလောက်မဟုတ်ဘူးဗျာတိလာနော်။ဒီဘာလဲသူလားဒီ Raigner တို့ဘာလို့လောက်ပြီးသူတို့ကောင်းခဲ့တာ။အပြင်နောက်တန်းကတော်တော်ဆိုးတဲ့နေရာမှာပါတယ်ဒီမီလန်ကကျွန်တော်ဒီဘာလို့ဒီဘယ်လိုပြောလဲဆိုတော့ကျွန်တော်တိုမူရီလိုဆိုလို့ရှင်လည်းပဲအလောက်မဟုတ်ခဲ့ဘူး။နော်ဒီလိုချင်းချင်းကျွန်တော်တို့ကခလူးလူလူလိုရှိမယ်ကျွန်တော်တို့ကဘာလို့နော်တီယော်လိုရှိမယ်ဘာမှအလောက်တိမဟုတ်ခဲ့ဘူး။နောက်တန်းကကြစ်လက်တဲ့နေရာမှာမပါဘူးဗျာဆိုတော့တပွဲလုံးနော်ကျွန်တော်တို့เนี่ยဒီတခြားလုံးကျွန်တော်ကြည့်ရင်တော့ ဒီပြုံးလို့ဆိုတော့ क्व င်းလေကကျွန်တော် AC ရပါကကျွန်တော်ပဲဆလီเนาะတူပဲအဆင်ပြေတာပဲဒီတပွဲလုံးမှာနေ့နေ့အကစားမကဘာလို့မှအဲ့လောက်မဟုတ်ဆိုတော့ဒီ team work အနေနဲ့ရောဒီ individual performance အနေနဲ့ပါဘလို့မှအခြေအနေမကောင်းကြဘူးဒီပုံစံနဲ့ဆိုလို့ကျွန်တော် AC ကကျွန်တော်နေနောက်တစ်ဆင့်တက်ဖို့ကတော်တော်ကိုအခြေအနေနည်းတယ်ပေါ့เนาะဆိုတော့အထက်အဆအဒီပွဲစဉ်တွေမဆကြတဲ့က AC ရတက်ဖို့အတွက်တိတ်ပြီးရေဘန်းစားတဲ့နေရာမှာမပါဘူးဗျဒါပြင်တရာဒီမှာအခုလိုမျိုးပုံစံညီပြနေတယ်ဆိုတော့တော်တော်ဆိုးနေတယ် တို့အပြည်တွင်းမှာအဲ့လောက်ထိဆိုးတာမျိုးမဟုတ်ပြီပဲချမ်ပီယံစ်လိတ်မှာကလက်ရှိမှာ၃ပွဲမှနှက်မှတ်ဖယ်ရ ாதி တည်းဆိုတော့ကတော်တော်လေးတိုင်ပက်တယ်။နော်။တော်တော်လေးတိုင်ပက်တယ်။ဒါကြောင့်ပေါ့နော်ကျွန်တော်တို့ညီလေးလက်ရှိမှာဒီ PSG ရဲ့ဘက်ကတော့နောက်တန်းတွေရောဘာမှကိုမလုံးနိုင်ဘူးဆိုတော့ PSG ရဲ့ဘက်ကဒီညပွဲမှာကျွန်တော်ဘယ်လိုပြောလဲဆိုတော့ကလီယန်ဘာဘီကဗျတကလီယန်ဘာဘီကတော်တော်ကောင်းပါလေဒီပွဲမှာအနည်းဆုံးသူ၂ကိုတော့ရ ாதி နေတယ်သူမရခဲ့ဘူး။သူတွင်းသွားတဲ့ဂိုးဆိုလို့ရှင်တော်တော်လေးကောင်းနေတယ်မှာပါတယ်။ဂိုးသမားရဲ့နီးယားပို့စ်ကိုသူကန်သွင်းသွားတာ ဟုတ်သောဒီတိုက်စစ်မှာကဖြည်းဖြည်းချင်းနဲ့ပေါ့နော်အခြေဆက်မိလာတဲ့ပုံစံညင်ကျွန်တော်တို့တွေ့ရတဲ့ဒီရန်တန်ဂိုလုမူအာနီတို့ပေါ့နော်ဒီဦးစမန်ဒမ်ဘီလီတို့ဘာပီတို့ရဲ့ခြေထဲမှာအရင်ပွဲစဉ်တွေကိုကျွန်တော်တို့ကြည့်ရင်ဒီတုံးယောက်ရဲ့ခြေထဲမှာကဘာနာလဲမှုမှမရှိဘူးဗျာဘာနာလဲမှုမှမရှိတာဒါပြင်ကျွန်တော်တို့နေလည်းပေါ့နော်ဒီဒုတိယပွဲမှာဝင်လာတဲ့ကွန်ဆာလိုရာမို့စ်တို့ဆိုလို့ခြင်းလည်းပဲအစီအပြေတည်အောင်လေးတွေကျွန်တော်တို့တွေ့ရတယ်ဒါဘာကြောင့်လဲဆိုတော့ဒီခုနကပြောတဲ့ဒမ်ဘီလီတို့ပေါ့နော်မူအာနီတို့ဘာပီတို့ရဲ့ခြေထဲမှာပြီးကလေးတွေကပွဲစဉ်တွေကိုကျွန်တော်တို့ကြည့်ဘာအခြေဆက်မှမရှိဘူး ညနေတယောက်ပါနားလဲမှုမဲ့လေကျွန်တော်တို့မရှိဘူးတော်လက်ရှိမှာဘာဘီကလည်း left wing ကိုရောက်လာတဲ့အခါမှာပြ न, ိ न, ုင်ဘက်ကိ न, ုနေရာဆုံးကနေဒုက္ခပေးနိုင်တယ်။အော် twin သွားတဲ့ goal ဆိုလို့ရှိရင်တော်ကောင်းနေတယ်မှာကျွန်တော်တို့ပါတယ်။ဒါပြင်ကိုလိုမူအာနီ twin နဲ့အလုံးဆုံးလို့ရှိရင်လည်းပဲကျွန်တော်တို့အနေနဲ့တော်တော်လေးကောင်းနေလို့ကျွန်တော်တို့ပြောလို့ရရတယ်ဗျာနော်။ဒီကျွန်တော်တို့ကိုဒုမာဟောါဖြစ်တာကိုထွက်လာတာကိုသူပြန်ပိတ်လိုက်အူစမန်ဒမ်မီလီလားမသိဘူးကျွန်တော်ကန်လိုက်တာထင်တယ်။ဒမ်မီလီလားမဘူးတော့နော်။ကန်တယ်ကိုဒုမာပုတ်တယ်ပြန်ထွက်လာတယ်အသာလေးသူပိတ်ရတယ်ပေါ့။ဆိုတော့ဒီ क्व င်းလေမာကတော်တော်ကောင်းတာ ပြေကျီးကွင်းလေကတော်တော်အားရစရာကောင်းသူမင်းဆောနော်ဘီတင်ညာဆိုလို့ရှိရင်လည်းဒီနေ့ပွဲစဉ်မှာတော်တော်ကောင်းနေပြိုင်မဲ့ရဲ့ဘက်ကကျွန်တော်ပရက်ရှာတောက်လျှောက်ပြီးတာကိုသူအဲ့လုံးဝပါနော်ဒီဘယ်လိုပြောလဲဆိုတော့ပန်နစ်ဖြစ်ပြီးတော့ဒီ React လုပ်တာမျိုးဒီမဟုတ်ဖိနေမလိုပဲဖိနေကျွန်တော်ညဘောလုံးမဆုံးရှုံးတာမျိုးနော်ဘောလုံးကိုကျွန်တော်ဒီအရန်ကြီးဘယ်လိုပြောလဲဆိုတော့ body retention ကောင်းနေလို့ကျွန်တော်ပြောလို့ရတယ်ဗျာအဲ့ဒီတဲကမှ defensive midfield ပြေအဓိကကစားလာတဲ့ အဲ့ဒီအမ်ရီကအကောင့်ဆုံးမေကျွန်တော်ဒီနေ့ကွင်းလယ်မှာအဲအမ်ရီကိုအကျိုက်ဆုံးမေသူကစားတာတော်တော်လေးကောင်းနေဗျာဒီကျွန်တော်တို့ AC ရဲ့ဘောနို Chronis တို့ဘာလို့ပေါ့နော်ဒီ Musa တို့ဘာလို့လဲဘာမှမလုပ်နိုင်ဘူးတော်တော်လေးကောင်းနေတယ်မှာပါတယ်ဒီ Ugarte တို့ဘာလို့တော့အဲ့လောက်အဲ့လောက်အဲ့လောက်မဟုတ်ဘူး Ugarte ကိုလည်းကျွန်တော်ဒုတိယပိုင်းမှာလဲလိုက်တယ်မှာအဲ့လောက်မဟုတ်ဘူးအဲ့ဒီခုနကပြောတဲ့ကျွန်တော်တို့ညီနေပေါ့နော်ဒီ Amri ကတအားကောင်းတာဒီနေ့ကွင်းလယ်မှာတော်တော်လေးသဘောကျဖို့ကောင်းနေဒီကစားမကစားတာเนาะဆိုတော့ခုနကပြောတဲ့ Body tension လည်းတအားကောင်းနေတယ်မှာပါဆိုတော့ Bidinya နဲ့ကျွန်တော်တို့ညီနေဒီ Amri တို့နှစ်ယောက်ကောင်းနေတဲ့အချိန်မှာ easyer ဘက်ကကျွန်တော်ညီနေကကိုင်းလေကအလုံးမဖြစ်ခဲ့တော့ကိုယ်ကတခြားစီကျွန်တော်ဖြစ်သွားပြီဗောနော်အရင်ကြီးလဲကျွန်တော်အဆင်ပြေခဲ့ဘူးကျွန်တော် PG ရဲ့နောက်တန်းကိုကျွန်တော်ကြည့်မယ်ဆိုလို့ရခြင်းလည်းပဲ screen ညာတော့ဗောနော် markwin host တို့တော်တော်လေးအဆင်ပြေတဲ့နေရာပါနေဟာနန်ဒက်စ်တို့ပါလို့လည်းအဲ့လောက်ကြီးအမှားလုပ်ခဲ့တာတွေကျွန်တော်မရှိဘူးဆိုတဲ့အခါကျတော့ PG ဘက်ကအိမ်ကွင်းမှာဒီ AC Milan ကိုတတောင်းတတာနေတောင်မှအနိုင်ယူသွားတယ်လို့ကျွန်တော်ပြောလို့ရပါတယ် အန်ဒီယံများလာဆိုကျွန်တော်နဲ့ရာဖိုင်လီယာကိုတယောက်ပဲရှိတာကျန်တာဘာမှမလုပ်နိုင်ဘူးဆိုတော့ပီအေဂျီနေပေါ့နော်တက်တောင်းတက်တာကျွန်တော်နိုင်သွားတယ်လို့ကျွန်တော်ပြောလို့ရတယ်အရင်ကြီးလွဲကူခဲ့တာမျိုးမဟုတ်ပြီမယ်လို့တက်တောင်းတက်တာလို့ကျွန်တော်ပြောလို့ရတယ်ဆိုတော့ဘာပီအေဂျီနေပေါ့နော် left win မှာကစားတာသူပြန်ပြီးတော့အချင်းအချင်းကြီးကောင်းလာတယ်အဓိကကကျွန်တော်အင်းနေတဲ့ဒီရွန်ဒဲကိုလိုမူအာနီပဲဖြစ်ဖြစ်ကွန်ဆာလိုရာမို့စ်ပဲဖြစ်ဖြစ်တိုက်စစ်ဖြစ်ကစားတဲ့နေရာမှာအဲတောင်းမှန်ကစားမနေတဲ့အခြေဆက်ပြုတ်လုံးနိုင်စုံကဒါအားနေတာပဲဒါပြင်ကျွန်တော်အင်းနေတဲ့ဒီဟာကီမီနဲ့ ဟာဂီမီနဲ့ဦးစမန်ဒမ်မီလီရဲ့ခြေထက်မှာအလောက်တကြီးအခြေဆက်မိတယ်လို့မကန်သားရဘူး။နောက်ဒမ်မီလီနည်းနဲ့တိုက်စစ်မှာပို့ပြီးတော့အခြေဆက်တွေကောင်းလာပြီမဲအဲ့ဒီဟာဂီမီနဲ့တွဲကစားတဲ့အခါမှာဘလို့မှအခြေဆက်မိတယ်လို့မကန်သားရအောင်။အခုချိန်ကြည့်ပဲဒီဘွဲမှာနိုင်သွားတယ်။ဘာမှသိအများကြီးပြောဖို့ကောင်းလာတဲ့အထိပေါ့နော်။သူတို့နှစ်ယောက်ရဲ့ခြေထက်မှာအခြေဆက်တွေမတွေးကြရအောင်။အခုကျွန်တော်ဒီနည်းပွဲတွေမှာ PSG ရဲ့ဘက်ကတော့ ကျွန်တော်တို့တထတဲ့တန်ကိုနိုင်သွားပြီးတော့လက်ရှိဒီအုပ်စုမှာတော်တော်လေးအခြေအနေကောင်းနေတယ်လို့ကျွန်တော်ပြောလို့ရတယ်မဟုတ်လား6မှတ်ဆိုတော့ဒါမှမဟုတ်ပေါ်လို့မရသေးဘူး။နောက်ကြောင့်လဲဆိုတော့ ACL အင်္ဂွင်းမှာသလိုသွားကစားရအောင်မေ။ ACL အင်္ဂွင်းမှာသာနိုင်နေဆိုလို့ရှိရင်တော့သူတို့အတွက်ကအခြေအနေကောင်းတာ။နောက်ကြောင့်လဲဆိုတော့ New Castle ကိုသူကအင်္ဂွင်းမှာလက်ခံကစားရမှာကို။ဒါကြောင့်ပေါ့နော်ကျွန်တော်တို့နေတဲ့ဒီအုပ်စုမှာဆိုလို့ရှိရင်တော့ PSG ရဘက်ကလက်ရှိဒီပွဲမှာဒါအခြေအနေကောင်းကောင်းနဲ့နိုင်သွားတယ်လို့ကျွန်တော်ယူဆတယ်။ဆိုတော့ညကတို့နေနေရောဘလို့မညလည်းဒီပွဲစဉ်နဲ့ပတ်သက်ပြီးတော့ဆွေးနွေးကြအောင်အားလုံးကိုကြည်နများနေပါလေ။